da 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 daအချင်းလေးပြလေးဘယ်မှာပုံလို့နာပြီလဲပေါ်ခွေတဲ့ငယ်ကလေးမျိုးအပေါ်ကသာငင်းငင်းချင်းနေတာလုံးလုံးရဲ့ညီများချာစင်းလာသူပြတဲ့ချင်းနဲ့မျိုးပြန်လေကတွေးတော့စိတ်မောမီလာစကားများကလေးမြေလံချမ်းရှာရင်ဘဝအစ်စ်များပေါ်လေမြင်သာစွာရှောက်လန်းရင်ချစ်တိုင်းလေးမညာစကားကိုသာကြည့်တို့ရေရမီလာဒုလုံးသာအသေးအိမ်မှာအချင်းများYeah.